ဖျားတခင်ကအံဩစရာကောင်းတယ်ဒီနေရာမှာကောင်းကင်တမန်တွေကတိုးကြောင်းသားတွေတိုးထိန်နေတာကိုလာရောက်ပြီးထင်ရှားတာဖြစ်တယ်ဒီနေရာကဘာလို့တိုးကြောင်းသားတွေတိုးထိန်နေတာကိုလာထင်ရှားလဲဆိုတော့ဒီနေရာကအနက်တိတ်ပဲရှိပါတယ်ဘာဖြစ်လို့လဲဆိုတော့တစ်ချိန်လုံးကဒီဟာကဘောဇာနဲ့ရူတာတွေ့ကြတဲ့နေရာလည်းဖြစ်ပါတယ်ရူတာကတပါးမျိုးသမီးဖြစ်ပြီးတော့သူကသူ့ရဲ့ယောက်ခမနဲ့ပါလာပြီးတော့ဒီနေရာကိုရောက်လာပါတယ်ရောက်လာတဲ့အခါမှာဒီမှာသူ့ယောက်ခမနဲ့သူနဲ့စားဖို့အတွက်ဒီလေကွက်မှာလာပြီးတော့သူဟာလေလာလုတ်ရင်းနဲ့ဘောဇာနဲ့တွေ့ပါတယ်ဘောဇာနဲ့နော်ရူတာညားပြီးတော့မွေးလာတဲ့ကလေးဟာမျိုးဆက်ဟာဒါဝိမင်းကြီးဖြစ်ပြီးတော့ဒါဝိမင်းမျိုးတွေကနေယေရှုမွေးလာပါတယ်ကျောက်ဒီနေရာမြေဟာအရေးကြီးပါတယ်ကျွန်တော်လည်းပြောနေပါတယ်ဒီနေ့ဘုရားသခင်ကအမြဲတမ်း connection ရှိပါတယ်တခုခုဘုရားသခင်လုတ်တိုင်းမှာ connection ရှိပါတယ်တစ်ချိန်လုံးကရူတာကိုဘောဇာကဒီနေ့ရွေးနှုတ်ပြီးတော့ယူပေါင်းသိမ်းလက်ထက်ခဲ့တဲ့ဒီမြေမှာပဲအံ့ဩစရာကောင်းတဲ့ဒါဝိမင်းကြီးရဲ့ယေရှုခရစ်တော်တားတော်ယေရှုခရစ်တော်မွေးတဲ့အခါမှာကောင်းကင်တမန်ကြီးကဒီနေရာမှာလာထင်ရှားပါတယ်ဒီနေရာမှာကျွန်တော်တို့ဒီကောင်းကင်တမန်ကြီးလာရောက်ထင်ရှားခြင်းနဲ့ရွေးနှုတ်ခြင်းနဲ့ပတ်သက်တဲ့ဖိတ်ချင်ရှိပါတယ်ဒီနေရာမှာဖြစ်ပျက်ခဲ့တာဖြစ်ပါတယ်ကြောက်ဒီနေရာဒီဟာကိုကျွန်တော်ယေရှုနာမ၌ဆုတောင်းပါတယ်အဲ့ဒီဖိတ်ချင်ကိုယေရှုနာမ၌ကျွန်တော်ဆေလွတ်တယ်အရောက်ချင်းစတိုင်းယုံကြည်ခြင်းနဲ့ရရပါစေလို့ကျွန်တော်ဆုတောင်းပေးတယ်နောက်ထူးဆန်းတာပါလဲဆိုတော့ကောင်းကင်တမန်ကြီးလာရောက်လဲပတ်ချင်ကျွန်တော်ပြောပါတယ်မဿဲမာကုလုကာယောဟန်တမန်တော်၅ကျမ်းမှာ18ကျမ်းရှိပါတယ်အဲ့18ကျမ်းမှာဒီကျမ်းလည်းအပါဖြစ်ပါတယ်ကြောက်ကောင်းကင်တမန်ကြီးကယေရှုရှိသွားဖို့အတွက်လာလန်းညွန်တယ်တော်တင်တတာထဲမှာလဲဝိညာဉ်ကြီးရမှာသင်ပါဆက်လုပ်ရမလဲဒီနေ့သူများမရနိုင်တဲ့အခွင့်အရေးတွေကိုကောင်းကင်တမန်တွေကလာလမ်းညွှန်มาဖြစ်တယ်သူများဒီယေရှုခရစ်တော်မွေးဖွားခြင်းကိုလူတိုင်းဖူးတွေ့ခွင့်မရပါဘူးပညာရှိတွေရဲ့တိုးကြောင်းသားတွေရဲ့ယောသက်ရဲ့မာရိရဲ့လူအ ਨੇ စုပဲတွေ့ခွင့်ရတာပါအဲ့ဒီထဲမှာကောင်းကင်တမန်တွေဒီနေ့ကောင်းကင်တမန်တွေရဲ့လမ်းညွှန်မှုကြောင့်တိုးကြောင်းသားတွေကရောက်လာပါတယ်ကြောက်တင်းတတာတဲ့မှာလည်းဒီနေ့ကောင်းကင်တမန်ရဲ့လမ်းညွှန်မှုဖျားတခင်ရဲ့အံ့ဩပြေကောင်းတဲ့ကောင်းကင်တမန်ကြီးရဲ့လမ်းညွှန်မှုနဲ့အတူတင်းတတာတဲ့မှာသူများမရတဲ့အခွင့်အရေးတွေကိုရနိုင်ဖို့ဖျားတခင်တင်းတို့ကိုလမ်းပြဖို့ဒီနေ့ကျွန်တော်ဆုတောင်းပေးတယ်ကျွန်တော်လည်းယေရှုနာမ၌ဒီပိသိချင်းကိုရယူတယ်အံ့ဩပြေကောင်းတဲ့သူများမရနိုင်တဲ့အတိတ်ကြလမ်းညွှန်တဲ့ဟာကောနီလီရှ်ကိုလည်းဖျားကပေတရုကိုရှာခတ်ပါတယ်ဖျားပိသိတဲ့ပေတရုခေါ်ရလိုက်ခတ်ပါတယ်ဒါပေမဲ့ကောင်းကင်တမန်ကအတိတ်ကြလမ်းညွှန်တယ်ရုပ်ပေခြင်းမှာရှိတဲ့တည်ရလုံးသမားအိမ်မှာရှိတယ်လို့ကောင်းကင်တမန်လမ်းညွှန်ပါတယ်။ကြောက်ဒီနေ့ကျမ်းစာထဲမှာကောင်းကင်တမန်နေလမ်းညွှန်ခဲ့တဲ့ကောင်းကင်တမန်နေကဒီနေ့သင်ဘဝကိုလမ်းညွှန်ဖို့ယေရှုနာမ၌ကောင်းကြီးပေးပါတယ်။ကျွန်တော်ဘဝကျွန်တော်မိသားစုကျွန်တော်အသင်းတော်ကိုလမ်းညွှန်ဖို့လေယေရှုနာမ၌အဲ့ဒီဘိသိချင်းကိုရယူပါတယ်။အံ့ဩဖို့ရကောင်းတဲ့ကောင်းကင်တမန်နေအမှုဆောင်ခြင်းကိုဒီခေတ်ကာလမှာအများကြီးကျွန်တော်တို့လိုပါတယ်။နောက်တစ်ခုကျွန်တော်အံ့ဩစရာကောင်းတဲ့တစ်ခုကဘာလဲဆိုရင်ယေရှုခရစ်တော်မွေးတာနဲ့ကောင်းကင်တမန်ကြီးအများကြီးကဘာဖြစ်လို့ထင်ရှားလာတာလဲတကယ်တော့ဒီကောင်းကင်တမန်ကြီးချီးမွမ်းသည်ဆိုရယ်ဆိုကောင်းကင်ဘုံမှာလုပ်တဲ့အလုပ်ဖြစ်တယ်ဒါပေမဲ့ဘာဖြစ်လို့များအခုမြေကြီးပေါ်မှာအုပ်စုလိုက်လာရောက်ပြီးတော့တီးဆိုချီးမွမ်းခြင်းကိုလုပ်တာလဲဆိုတော့အားပေးခြင်းနဲ့ဘုရင်တကာဘုရင်အရှင်တကာဘုရင်ယေရှုဟာမြေကြီးပေါ်မှာမွေးဖွားတဲ့အတွက်ကောင်းကင်ဘုံကပြောင်းသွားပါပြီကောင်းကင်နိုင်ငံတော်မဟုတ်ဘဲနဲ့ကောင်းကင်နိုင်ငံမြေကြီးကိုရွှေ့လာပါတယ်။ဒီနေ့ကောင်းကင်နိုင်ငံအရှင်ဘုရင်မြေကြီးပေါ်ရောက်လာတဲ့အတွက်ကောင်းကင်တမန်ကြီးရဲ့ချီးမွမ်းခြင်းနဲ့မြေကြီးပေါ်ရောက်လာပါတယ်။ကျွန်တော်ဒီနေ့ကျွန်တော်တို့ဖျားသခင်ရဲ့ဆွဲလန်းခြင်းကကောင်းကင်မဟုတ်တော့ပါဘူးမြေကြီးဖြစ်သွားပါတယ်။ဘောက်လေမြေကြီးမှာဖျားသခင်နိုင်ငံတော်တည်ဆောက်ဖို့ဖြစ်တယ်။ကျွန်တော်ယေရှုကဆုတောင်းတယ်။အလိုတော်ဟာကောင်းကင်ဘုံမှာပြည့်စုံတကယ်သူမြေကြီးပေါ်မှာပြည့်စုံပါစေတော်လို့ဆုတောင်းတဲ့အခါဖျားဟာမြေကြီးပေါ်မှာဖျားနိုင်ငံတော်တည်ဆောက်ဖို့အတွက်ကောင်းကင်ဘုံမှာဖြစ်တယ်လို့မျိုးမြေကြီးပေါ်မှာဖြစ်ပျက်ဖို့အတွက်ဖျားတခင်ကအလိုရှိပါတယ်ချက်သောညီကောင်မတော်မတွေဒီနေ့မေတ္တာနဲ့ဝင်ငှပါတယ်သင်အပ္ပတဟာကောင်းကင်ဘုံအရသာကောင်းကင်ဘုံမှာဖြစ်တဲ့အရာအလုံးသင်အပ္ပတနဲ့သင်မိသားစုမှာဖြစ်ဖို့ဒါဖျားတခင်ကအလိုလိုဖြစ်ပါတယ်ရောက်ဒီနေ့အရင်တုန်းကတော့ကောင်းကင်တမန်တွေဆိုတာ prophet တွေတကယ်ဝိညာဉ်ရမြင့်မားတဲ့ယေပရောဟိတ်တွေဖျားတခင်အထူးရွေးချယ်ခန့်အပ်တဲ့သူတွေပဲကဘယ်ကောင်းကင်တမန်နေနဲ့စုံခွင့်စကားပြောခွင့်ရတာပါရှန်ဆုံမွေးကန်ဒီမှာသူ့အမေစီကိုကောင်းကင်တမန်လာထင်ရှားတယ်လို့မျိုးဂီတောင်စီကိုကောင်းကင်တမန်ရောက်လာတယ်လို့မျိုးတကယ်အထူးတည်တံပုံကိုယ်ဒီစီပဲလာတာပါဒါပေမဲ့အံ့ဩစရာကောင်းတဲ့ဒီခေတ်မှာတော့မဟုတ်တော့ပါဘူးခရစ်တော်မွေးဖွားတဲ့ကံမှာခရစ်တော်ကိုရတဲ့သူတွေဟာဒီနေ့ကောင်းကင်တမန်တွေကကျွန်တော်တို့ကိုပြုစုတဲ့အစေခံနံဝိညာဉ်ဖြစ်တယ်လို့ပြောပါတယ်ဒီနေ့ယုံကြည်သူတိုင်းတိုးကြောင်းသားတွေလို့တာမန်လူတွေလည်းဒီကောင်းကင်တမန်တွေတွေ့ခွင့်ရပါတယ်ကောနေလိလို့
စစ်သားတွေလည်းတွေးခွင့်ရပါတယ်လူတိုင်းအဲ့ဒီကောင်းကင်တမန်တွေကအမှုတော်ဆောင်ခြင်းကလူတိုင်းပုံမှာရောက်လာပါတယ်အဲ့ဒါကိုကျွန်တော်တို့မှရှင်းညီကောင်တော်မတွေရှင်းပြခြင်းနဲ့အဲ့ဒီဗိဒိတ်ဒီကျွန်တော်2019မှာကျွန်တော်မျှော်လင့်တာအဲ့ဒါပဲဖျားတခင်ရဲ့အန်အိုဘေအောင်နဲ့ဝိညာဉ်လောကကြီးရဲ့အမြင်အထီးတွေ့ဝိညာဉ်လောကပုံကိုယ်တွေနဲ့ကျွန်တော်တို့ထိတွေ့ဆက်ဆံမှုဖြစ်ပါတယ်အဲ့ဒီလူတွေရဲ့ကျွန်တော်လမ်းညွန်မှုနဲ့အဲ့ဒီပုံကိုယ်တွေနဲ့ကျွန်တော်တို့တကယ်ပဲဝိညာဉ်လောကကြီးကိုမြင်တွေ့ခွင့်ဝိညာဉ်ကြီးရာကောင်းကြီးတွေကိုမြင်တွေ့ခွင့်ကို2019မှာဖျားတခင်ကပေးမယ်လို့ဂတိပေးတဲ့အချိန်အဲ့ဒီကောင်းကြီးအဲ့ဒီဘိတ်သိက်ဒီနေရာကနေဆင်းလွတ်ပါတယ်ဒီနေရာကနေတင်းတက်တာတွေမှာဆင်းလွတ်ပါတယ်ဖျားတခင်အန်အိုးပွေကတင်းတက်တာတွေမှာရရှိခံစားပါစေယေရှုနာမ၌ကောင်းကြီးပေးဆုတောင်းပါတယ်အာမင်